ဘရာဇီးနိုင်ငံမှာတန်တက်ထုတူးပေါ်တဲ့လုပ်ငန်းခွင်အတွင်းမှာရှိတဲ့ဆဲကျိုးပေါက်မှုဖြစ်ပွားခဲ့တာကြောင့်လူခဏဦးသေဆုံးပြီး200လောက်ပျောက်ဆုံးနေတာကယ်ဆယ်ရေးသမားတွေကအပူတပင်းချပွေးကယ်ဆယ်နေကြရတယ်လို့သိရပါဗျ။BSC ကုမ္ပဏီပိုင်းတန်တက်ထုတူးပေါ်ရေးမိုင်းတွင်တင်းမှာဇန်နဝါရီလ25ရက်နေ့ကအဆိုပါဖြစ်စဉ်ဖြစ်ပွားခဲ့တာဖြစ်ပြီး3နှစ်ကျော်ကာလအတွင်းအဆိုပါကုမ္ပဏီနဲ့ပတ်သက်နေတဲ့ဒုတိယမြောက်ဆဲကျိုးပေါက်မှုလည်းဖြစ်ပါတယ်။ဆဲကျိုးပေါက်မှုဖြစ်ပွားခဲ့တဲ့ဘရူမာတင်ဟိုမြို့ရဲ့မြို့တော်ဝင်မီလိုပါစီလောကရုံလောင်း9လောင်းကိုခြောက်ပွေတွေးရှိထားပြီးဖြစ်ပြီးသေဆုံးသူအရေအတွက်ကတော့တိုးလာနိုင်ပွဲရှိနေတယ်လို့ပြောကြားခဲ့ပါတယ်။ BSC တန်တက်ထု24ရေးကုမ္ပဏီရဲ့အမှုဆောင်အရာရှိချုပ်ဖေဗီယိုဂျပါမန်ကပျောက်ဆုံးနေသူတွေကသုံးပုံတပုတ်လောက်ပဲရှားထွေထားကြောင်းနေ့လယ်စာစားချိန်မှာမိုင်းတွင်းရှိရုံငန်းတွေနဲ့စားတောက်ဆိုင်တွေထဲချွင်းရီတွေတဟုန်လို့ဝင်လာခဲ့ကြောင်းအဲ့ဒီချိန်မှာတပ်ထုမိုင်းလုပ်ငန်းခွင်တွင်လုံသား300လောက်ရှိနေကြောင်းပြောပြခဲ့ပါတယ်။တပ်ထုတွင်လုပ်ငန်းတွေအများပြားလုပ်ကိုင်တဲ့မီနက်ဂျရစ်ပြည်နယ်ဟာ2015ခုနှစ်နိုဝင်ဘာလကလည်းဆဲကျိုးပေါက်မှုဖြစ်ပွားခဲ့ပြီးလူ19ဦးသေဆုံးခဲ့ရကဘရာဇီးနိုင်ငံမှာအဆိုးအဝါဆုံးသဘာဝပတ်ဝန်းကျင်ဆိုင်ရာမတော်တဆမှုဖြစ်ခဲ့တယ်လို့သိရပါတယ်။ပြပမှုဖြစ်ပွားခဲ့တဲ့ဆဲဟာဖီဂျာအိုတန်တက်ထုတူးဖွဲ့ရေးလုပ်ငန်းကွင်တွင်တရှိတာဖြစ်ပြီးရေလောင်ပမာဏကုဗမီတာ12တန်းလောက်ကိုတိုးလောင်ထားနိုင်ကအဆိုပါဆဲကိုပိတ်ပစ်တော့မဲ့အချိန်မှာပဲအခုလိုကျိုးပေါက်မှုဖြစ်ပွားခဲ့တာဖြစ်တယ်လို့လည်းသိရပါဗါးအဲ့ဒီတက်ထုတွင်ဟာဗေးကုမ္ပဏီရဲ့ပါရောင်အီဗာစီမံကိန်းထဲမှာပါဝင်တဲ့တက်ထုတွင်၄ခုတည်းကတစ်ခုဖြစ်ပြီး2018ခုနှစ်ကတန်တက်ထုရိုင်းတန်ချိန်26တန်းကိုထုတ်လုပ်ခဲ့တယ်လို့သိရပါဗါးဆဲကျိုးပေါက်မှုဖြစ်ပွားခဲ့ပြီးနောက်မှာတော့ဘရာဇီးသမ္မတသစ်ဂျိုင်ယာဗော်ဆိုနာရိုဟာအစိုးရအဖွဲ့ဝင်ကြီး3ဦးကိုအခင်းဖြစ်ပွားတဲ့နေရာသို့ချက်ချင်းဆေလွတ်ခဲ့ပြီးဇန်နဝါရီလ26ရက်နေ့မှာဆိုပါနေရာကိုသမ္မတကိုယ်တိုင်တွားရောက်ကြီးစုမှာဖြစ်တယ်လို့လည်းသိရပါဗျ။